Hello, my name is Lavashi. Tomorrow, I will be able to get a channel on the channel. I will be able to get a channel on the channel. သူကတော်တော်လေးကိုစင်ရဲ့ပါတယ်တရက်ကိုထမင်းနှစ်နှစ်ဆာယာဘူတောင်မှအနိုင်နိုင်ပါပဲသူကတော့တယောက်တည်းပဲနေထိုင်တာပါသူရဲ့မိသားစုဝင်တွေကတော့သူနဲ့အတူတူတယောက်မှမရှိကြတော့ပါဘူးသူရဲ့သားနဲ့သမီးနှစ်ယောက်စလုံးကလည်းကွယ်လွန်သွားခဲ့ကြပါပြီသူရဲ့မိလေးတွေကလည်းမြို့ပေါ်မှာပဲနေထိုင်ကြတာပါတခုခုကြံသေးလားဆိုတော့ကတော့တစ်ချက်ကြည့်လိုက်အောင်မယ်စရိသားကလည်းဘာကြံလဲဆိုပြီးတော့ကြည့်လိုက်တဲ
ာလာခဲ့ပါရယ်ဟဲကြည့်ပါဦးဒီကြီးကန်းကဒဏ်ရာအများကြီးရထားတာပဲတနာပါရယ်စရိတောင်းကလည်းကြီးကန်းကိုအထဲခေါ်လာပြီးတော့ခြေထောက်မှာဆေးလိမ်ပေးခဲ့ပါရယ်ကြည့်ရတာသူ့ဘိုက်တွေတအားစာနေတဲ့ပုံပဲစရိတာကသူ့အတွက်ရိုတီနှစ်ချက်လှုပ်ခဲ့တဲ့တဲကကြီးကန်းကိုတစ်ချက်ကျွေးလိုက်ပါရယ်ကြီးကန်းကရိုတီကိုစားပြစ်လိုက်ပါရယ်ပြီးတော့လည်းအရိကနေထွက်ခွာသွားခဲ့ပါရယ်နောက်နေ့ရောက်သွားတဲ့အချိန်မှာညနေဆောင်တော့ကြီးကန်းပြန်ရောက်လာခဲ့ပါရယ်ပြီးတော့လည်းအိမ်အရှိမအော်နေခဲ့ပါရယ်ကြည့်ရတာအဲ့ဒီကြီးကန်းပြန်ရောက်လာတာနဲ့တူတယ်စရိတာကလည်းသူစားရမယ့်ရိုတီတွေကတစ်ချက်ကိုကျွေးလိုက်ပါတယ်ရန်နေငယ်ကြတဲ့အထိဒါပဲဖြစ်နေခဲ့ပါတယ်သူကညနေဆိုလို့ရှင်တော့စရိတာကိုအတန်လာပေးပါတယ်စရိတာကလည်းသူစားရမယ့်တဲကရိုတီတစ်ချက်ကိုကြီးကန်းကိုကျွေးခဲ့ပါတယ်တရက်မှတော့ကြီးကန်းကလည်းစရိတာကိုပြောလိုက်ပါတယ်ခမရကျွန်တော်ကိုအကြိမ်ပေါင်းများစွာအစာကျွေးခဲ့တယ်အဲ့ဒီတော့ပြောပါဘာလို့ချင်းလဲခမရဘာပဲလို့ချင်းဒီဖြစ်စေကျွန်တော်ရအောင်လုပ်ပေးပါမယ်အများကြီးမလို့ချင်းပါဘူးထမင်းနဲ့စားရုံလောက်ပဲလိုချင်ကြပါ။ဘာအပူပေးမှမရှိဘဲနဲ့ပေါ့။ကောင်းပြီခမရလိုချင်တဲ့အတိုင်းဖြစ်လာစေရမယ်။ကြီးကန်းကလည်းစရိသားလိုအပ်တဲ့ပစ္စည်းတွေအကုန်လုံးကိုယူလာခဲ့ပေးပါရယ်။တရက်မှာတော့ရွာတစ်ခုလုံးမိုးရီအရန်သဲထန်စွာရွာသွန်းနေခဲ့ပါရယ်။ရေရီအရန်ကြီးသွားပြီးနောက်မှာတော့စရိသားရဲ့အိမ်ကလည်းမျောပါသွားခဲ့ပါရယ်။အိုဖျားသခင်ဒါဘာတွေဖြစ်သွားတာလဲ။ကျမဘမနေရမလဲ။ဘာစားရမလဲ။လေးရကြတဲ့အထိကြီးကန်းကစရိသားစီကိုလုံးဝရှောင်မလာခဲ့ပါဘူး။လွန်ခဲ့တဲ့၄ရက်လောက်ခရဲကစရိတာဘာမှမစားဘဲနဲ့နေနေခဲ့ရပါတယ်။၆ရက်ကြာသွားတဲ့အချိန်မှာစရိတာစီကိုကြီးကန်ရောက်လာပါတယ်။သူရောက်လာတဲ့အချိန်မှာတော့စရိတာရဲ့အခြေအနေတအားဆိုးနေတာကိုတွေ့မြင်သွားခဲ့ပါတယ်။သူကတော့အခုဆိုရင်လမ်းတော့မှထားမရှောင်နိုင်တော့ပါဘူး။အခုသူတေးရတော့မယ့်အချိန်ကိုရောက်နေပါပြီ။ဒီနေရာမှာမကောင်းဆိုးဝါးတကောင်ကမိုးတိမ်တိုက်တွေအနေနဲ့ရေကြီးအောင်လုပ်ခဲ့တာ။ဒါမှကျွန်တော်နဲ့ခင်ဗျားတွေ့လို့မရအောင်လို့လေ။ကျွန်တော်ဘယ်နေရာကိုပဲတော်တော်သူကကျွန်တော်ရဲ့အနောက်ကနေပြီးတော့အမြဲတမ်းလိုက်လာခဲ့တယ်။အဲ့ဒါကြောင့်ပဲကျွန်တော်ခမားစီကိုရောက်မလာနိုင်ခဲ့တာပါ။ကိစ္စမရှိပါဘူး။ကဲပြောပါခမားရဲ့နောက်ဆုံးဆန္ဒကဘာလဲ။ကျွန်တော်အဲ့ဒီဆန္ဒတွေအလုံးကိုဖြည့်ဆည်းပေးပါမယ်။ငါဖြည့်ဆည်းချင်တာကတော့နေငါရဲ့မိလေးနှစ်ယောက်စလုံးကိုဒီကိုခေါ်လာခဲ့ပေးပါ။သူတို့နှစ်ယောက်စလုံးကမြို့ပေါ်မှာနေထိုင်နေကြတာ။ငါသူတို့နှစ်ယောက်စလုံးကိုနောက်ဆုံးအကြိမ်တစ်ခေါက်လောက်ဖတ်ထားခြင်းနဲ့။ကောင်းပြီ။အဲ့ဒီနောက်မှာကြီးကန်းကလည်းသူ့ရဲ့မော့အစွမ်းတွေနဲ့ကြီးလိုက်ပါရယ်။စရိတာရဲ့မိတွေနေထိုင်တဲ့မြို့ပေါ်ကိုကြီးကန်းကလည်းသွားလိုက်ပါတယ်။ပြီးတော့လည်းစရိတာရဲ့မိတွေကိုသူကပြောလိုက်ပါတယ်။မင်းတို့ရဲ့အဖွားရဲ့အခြေအနေကတော်တော်လေးကိုဆိုးနေတယ်။အခုဆိုလို့ရှင်တော့သူနောက်ဆုံးအသက်ထွက်တော့မယ့်အချိန်ကိုရောက်နေပြီ။သူရဲ့အခြေအနေကတော်တော်လေးကိုဆိုးနေတာဆိုတော့သူရဲ့နောက်ဆုံးဆန္ဒအနေနဲ့မင်းတို့နှစ်ယောက်စလုံးကိုတွေးချင်နေတယ်။ဒီစကားကိုကြားခဲ့ရတဲ့အချိန်မှာမိနှစ်ယောက်စလုံးကလည်းကြီးကန်းနဲ့အတူတူလိုက်ဖို့အတွက်သဘောတူခဲ့ကြပါတယ်။ကြီးကန်းကလည်းနှစ်ယောက်စလုံးကိုသူရဲ့ကြောပေါ်မှာတင်ပြီးတော့ခေါ်လာခဲ့ပါတယ်။သူတို့အားလုံးဒီနေရာကိုရောက်လာခဲ့တဲ့အချိန်မှာတော့စရိတာကွယ်လွန်သွားခဲ့ပါပြီ။ဒါကိုတွေ့လိုက်ရတဲ့အချိန်မှာအားလုံးကလည်းအယံကိုဝမ်းနေသွားခဲ့ကြပါရယ်။စရိတာရဲ့မိတွေကလည်းစရိတာကိုကြည်နေခဲ့ကြပါရယ်။ဒါဘလို့ဖြစ်သွားရတာလဲ။ဒါလုံးဝမဖြစ်နိုင်ဘူး။ငါကစရိတာရဲ့နောက်ဆုံးဆန္ဒကိုမဖြစ်စေပေးခဲ့ရဘူး။အဲ့လိုစဉ်းစားပြီးတော့ကြီးကန်းကလည်းငိုနေခဲ့ပါရယ်။ဘလို့ဆန္ဒလဲ။သူကမင်းတို့နှစ်ယောက်စလုံးကိုတစ်ခေါက်လောက်ဖတ်ထားခြင်းနေခဲ့တာ။ဒါကိုကြားလိုက်ရတဲ့အချိန်မှာတော့မိလေးနှစ်ယောက်စလုံးကလည်းတတော်လေးကိုဝမ်းနေသွားခဲ့ပါရယ်။ကျမတို့ကတဘွားအလုံးအဖွားနဲ့တွေ့ဖို့အတွက်ဘယ်တော့မှမကြိုးစားခဲ့ဘူး။ဒါပေမဲ့သူ့ဘွားရဲ့နောက်ဆုံးအချိန်မှတော့မှကျမတို့နဲ့ပဲသူကတွေ့ချင်နေခဲ့တယ်။ကြီးကန်းရဲ့မင်းကမော်အစွမ်းထက်တဲ့ကြီးကန်းတကောင်ပဲ။အဲ့ဒါကြောင့်မင်းစီမှာအဖြေရှာဖို့အတွက်တခုခုရှိမှာပဲလေ။တစ်ခေါက်လောက်ငါရရဲ့အဖွားကိုဖတ်ပြီးတော့အမားတွေကိုတောင်းပန်ခွင့်ပြုပါ။ငါကတော့အဲ့လိုဖြစ်နိုင်မယ်လို့မထင်ဘူး။ဒါပေမဲ့လည်းစရိသားအတွက်ငါကြိုးစားကြည့်ပါမယ်။ငါကိုယ်တိုင်လည်းသူ့ရဲ့နောက်ဆုံးဆန္ဒကိုဖြည့်ဆည်းပေးခြင်းနဲ့အရင်နောက်မှာကြီးကန်းကလည်းတတော်ဝေးတဲ့နေရာကိုသွားပြီးတော့တောင်းထဲကအရေးကန်တစ်ခုနာမှာသွားထိုင်ပြီးသူ့ရဲ့အဖေကိုစောင့်နေခဲ့ပါရယ်။ဒီဘိုးတော်ကတော့သူ့ကိုဒီစွမ်းအားတွေပေးထားခဲ့တာပဲဖြစ်ပါရယ်။ဘိုးတော်ကျွန်တော်ကတည်ဆုံးသွားတဲ့သူတယောက်ကိုအချိန်ခဏအတွက်လောက်ဖြစ်ဖြစ်အသက်ပြန်ရှင်စေခြင်းနဲ့ဒါကကျွန်တော်အတွက်တတော်လေးကိုအရေးကြီးတဲ့ကိစ္စတစ်ခုပါ။
Jesus juga biro, jangan aku nilai cukup kupi apa apa iba. Mereka itu mianji biar biro besar ya lima. Di kaisa ka, jadi oleh anti helm yang ada. Jangan belau tika kerja kaisa berpihi siang lu jauh pihai barai. Jangan aku nilai aku berpihi apa apa iba. Kita selalu singa biro sekarang aku teja nanti. Mereka itu aku biar kalah keluar ya le. Tapi mereka tu yang ni ama mereka cari aku kupi apa lima. Di tuar itu kalau kaji ma, tapi seni demi apa? Sakan tuar itu ka teni lima. Di lemak kerja di kursi dia. Jadi naga, hari masa rabe. Jika lu cengkan alih berpihak naik jadual lu seno, terus ni amslong ni apian lelu ya mama hujabu. Tiada re duga tiada time berpihak dualai me. Jika kau lepas kumas senjam ni rabe ni serita si goyau lagi bari. Biarane jenai lau jua tu gopian kholai bari. Biarane tu ya tak gopi lai bari. Jika tiada re cima serita nuthal lagi bari. Serita nuthal re cima ro tu ya cima tu ya milih ni amslong gojui laya ro jangan gopio shen dua ke bari. Kaliru ye. Kuagaro kaliru go jangan go teriak ni kira. Nenek ni nak keliru ni asal ni, jangan gua bersin sah ni kira. Hau je apa ye, jangan rugu pun lupa. Jangan ruga apa gua jangan lima leza mulem si ke dalam yo. Apa ane le kanal yang mah acheng kau song ke ramyo si ke bubu. Esam si babu keliru ye. Apa garo keliru ni asal ni, nenek lima saya bisu babu. Sari taga le keliru ni asal ni, segawri nyaji pioni ke bari. Alu ne jero ga acheng dua kau tua menti yang mah mati ke babu. Kusolo si no acheng tenai ka biro maba. Dahne ngaji ni aku belok piyang lagi rale, ngaga ti tua ke bima hula. Oh, cuma rumah itu aja. Tapi juga di ni aku call lagi le, jika engkau tenai cembe tak aja, tu korang kalau air tenai itu ada be tak aje. Jama apa, tapi juga si gula lu ya malai. Biro, tapi juga ni itu biro sekali, mianji biro lu ya ma. Rasanya keliru ye, apa tu aja rumah, apa tu ye ada kau sulam pihpu. Tu jangan be, apa yang langsung sana lika biwa tu aja ramah hula. Sari tak tu aku itu pihsen kere cima be, tu ye mianji absolong kalle. Sari tak aku pihbi yo ngoni ke jawari. Sari tak kalle tu rogo tayau lu choni ke wari. Kaliru ini wanem ni cawane. Apa yang nak song cima di lumiu kau kau mau mencuri gaya rane deh. Tetapi kau cina ni babi. Aku lo apa kau tapi dia macam cawane lo. Belum masuk aku lo tua mak kau pihjau me. Sari daga le cikang si kau tua lagi pare. Biarane tu yang ni ama tu yang ada kau piang baby lo. Cikang kau ada piang kebo ada piok kebari. Tapi me alumiu lama macam naik kebabu. Apa lo le soye sari daga lo. Acha ini ni ni nak jatuh kebari. Oh piah tak kian cawap pih tua rale. Ngaka ngaya gojo aduane titanazi akau ne jikan ye atak gojo kemi doabi. Mepshifu mepshifu alum yo pshilu lawa mepshifu. Ngaa belum so togo loka jiko piyan ko lama go pshime. Kaliro ye dimabe kanalao nini jao no. Apua di jango yaong song zan lai ome. Jikan ka di swanwe go pekaane biro yashi lage laare surago. Biro tuye atak gole piyan tuin beya ome. Apua ye ta kunaronga tu juama shiria jikan na go doara go jwe laite. Sari ta gale rigaane doabiro jikan so biro kone kebare. Ari cima be boro yau lagi bari. Belok pihak dale, bapak lo mea jika orang kau ni arale. Ari taka le boro aku gay sorry alam apa ajaib pihak pihak kebari. Ngatu pertama reka pihak kebari. Nenek li dama bos salu mea bu. Nenek li bos sarane bawa cepulong ti tuan ini. Cuma aku lo bapak boroi. Cuma kale cuma milih reko aku mau cuci gaya rasuro. Sekian saja siang aku pihak tuan kere. Cuma cengkung tuan aku ti dama mati kebu. Nilai itu kurang sih maba, cuma tu ko lupi loga ko piang kalah kejene. Nilai itu kurang sih deh. Ani nilai ko tau meh solusino, nauta ngabo achi. Kami aji kan, takau nene piang video muipah lagi alime. Video aku be. Kami aye miru nene adu tu dua video, makau nene mohon jai, makau semua si gani video. Tu ko lumia anglo kejene piame. Ani cuma tu ya ni aku kami a piang video sulu ya ma. Ibang sah dah solusino, kami a tu ko piang kalu ya babi. Kau mabi boro ye, cuma dari alam gula kembali. Apa meh, makau ni boleh dah jigo cuma tu ye anak kau ni biro belu pesah biar malai. Di mana cukup bela meh di lana ni ni a hari boleh dah go tapi dia mah. Hari cima tu lama aku biar kau tua lima. Hari nama ro cerita galah tu ye miru ni adu makau semua jigo tua biro tapi sisi tapi kebari. Ina ni jiga na aku tua biro tu go biar kebari. Na ni a nak go lagi ni makau semua jigo tapi lagi bi ni aku biar biro nuthal lagi baru. Alo biolai de cima be sari taka le jika ni aku yau doa kebari. Mau swan de jika kalle lubi loka kopi ane yau sila kebari. Jika kalle makau semua jite song doa bi suraku ti layar de cima ro siang kopi oshun doa kebari. Hari nama kopi oshun be sari taka ni le ni yau salon gule turuye miopoka engko piang popi kebari. Sari taka le dari alon gule gaya de cima siang kopi oshun doa kebari. Aku ro mau swan de jika kalle sari taka ni le yau salon gule turuye mau swan de ne aku ni pe ni bari. Nauta desa betul ame pemilik garo, sehingga jangan dulu lemas oleh pemilik bebas parih.
ဟိုးရှိရှိတော့ကဘတ်တူဆိုတဲ့ဆင်းရဲတဲ့တောင်သူလေသမားတယောက်ရှိပါတယ်။နှစ်နှစ်အရင်တော့ကသူစပိန်ပေါ်ကနေပြုတ်ကျသွားခဲ့တာပါ။သူရဲ့ခြေထောက်မှာဒဏ်ရာအပြင်းထန်ရရှိသွားခဲ့တဲ့အတွက်ကြောင့်မို့လို့ဂျိုင်းတောင်းနဲ့ပဲလမ်းလျှောက်နေခဲ့ရပါတယ်။လေတွေကနေရတဲ့ပတ်စံနဲ့ပဲသူစားတော့နေထိုင်နေရပါတယ်။သူရဲ့အဖေကွဲလွန်သွားတဲ့အချိန်မှာတော့သူရဲ့အကိုနဲ့ရောင်မနှစ်ယောက်စလုံးကသူတို့ကိုအိမ်ကနေမောင်းထုတ်ခဲ့ပါတယ်။ဒီမှာမိမကြီးငါရဲ့လေထဲမှာပထမဦးဆုံးရွှေဖြုံသီးတစ်လုံးသီးလာတာ။အဲဒါကြောင့်အိမ်ကိုယူလာခဲ့လိုက်မယ်ဆိုပြီးတော့စဉ်းစားပြီးယူလာခဲ့တာ။ဒီဟာကိုချက်ပြုတ်ပြီးတော့အရင်ဆုံးစွန့်ထော်ကလိုက်။ညမိုချုပ်သွားတဲ့အချိန်မှာတော့မသူရဲ့မင်္ဂလာဆောင်အတွက်ပြင်ဆင်စရာရှိတာအားလုံးပြင်ဆင်ပေးသွားပြီ။ပတ်စံကလည်းကုန်သွားပြီ။အခုဘယ်ကနေပြီးတော့ပတ်စံထပ်ရှာရမလဲ။အမေတမီးပညာဆက်တင်ခြင်းနဲ့အခုလက်မထက်ချင်သေးပါဘူးဒီစကားကိုကျမဘယ်နှခေါက်ပြောနေရမှာလဲတမီးဆရာဝန်တယောက်ဖြစ်ချင်ပါတယ်ဆိုနေမှတမီးလေးရေကရိုတာဘက်ကတတော်လေးပြောပြီးမှသဘောတူထားတာအမေတို့စီမှာအဲ့လောက်ထိပတ်စံရှိတာမှမဟုတ်ကြပညာရေးအတွက်ပတ်စံလည်းထပ်မပေးတော့ဘူးငါတို့ကတော့စင်းရဲတဲ့ပညာမတတ်တဲ့သူတွေအဖြစ်ပြီးဆုံးသွားပြီငါရဲ့တမီးလေးကလည်းပညာသင်ကြားချင်နေခဲ့တာအမေမေငါတို့ကစင်းရဲတော့ဒီအိမ်မက်တွေကိုဘလို့လို့မှတ်နိုင်မှာလဲငါရဲ့ခြေထောက်တွေကလည်းဘာအလုံးမလုံးလို့မရတော့ဘူးမဟုတ်လို့ရှိရင်အဲ့လောက်ကတော့ငါရှာနိုင်ပါတယ်ကျမကမနှဖြန့်ကြလို့ရှိရင်မသူအတွက်တခုခုဝယ်ပေးမယ်ဆိုပြီးတော့စဉ်းစားနေတာဘလို့လုပ်ရမလဲအင်းရဲ့စားတောက်စရိတ်နဲ့ကုန်ကြစရိတ်တွေကအရန်ကိုများနေတယ်အဲ့ဒီအတွက်သုံးနေရတာမနေဘူးကျမတဘောအလုံးလက်ဝတ်လက်စားနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲနေကြရတာကျမရဲ့တမီးလေးကလေးကြလို့ရှိရင်အဲ့လိုမဖြစ်စေရဘူးဆိုပြီးတော့စဉ်းစားထားခဲ့တာဆင်းရဲမှုဆိုတာကတော့ကျမတို့တောင်းတူလေသမားတွေအတွက်ဘဝပါပဲအဲ့ဒီအချိန်မှာသူရဲ့တကားကိုတယောက်လာခောက်ခဲ့ပါတယ်မသူကလည်းတကားကိုဖွင့်လိုက်တဲ့အချိန်မှာအရှိမသူ့အတော်ရဲ့သားလေးဒါကဖျောက်နေတာပါမမရေဒီပု္ပ္ပစာလေးတွေမတွက်တက်လို့ရှင်းပြလို့ရမလားအေးအေးအချဲကိုဝင်လာခဲ့ငါလက်ထပ်ပြီးတော့ဒီကနေသွားလိုက်မယ်ဆိုရင်အဲ့ဒီခါကျရင်နေဘဲသူ့ကိုမေးမလဲဒါနဲ့အမရေဘာဖြစ်လို့လက်ထပ်နေရတာလဲဘလို့လုပ်ရမလဲမောင်လေးရေအမကတော့လက်မထပ်ချင်ပါဘူးကဲထားပါနေရဲ့ပု္ပ္ပစာကိုအရင်ဆုံးပြအောင်အဲ့ဒီနောက်မှာတော့မသူရဲ့မိဘနှစ်ပါးစလုံးရောက်လာခဲ့ပါတယ်ခလေးကိုမှုတ်ကျွေးပြီးတဲ့နောက်မှာတော့သူတို့အခန်းထဲဝင်သွားပါတယ်ဒီမှာယောက်ျားရေတလားနေလို့ရှိရင်တော့မင်္ဂလာရက်ကရောက်တော့မှအဲ့ဒါကြောင့်တခုခုတော့လုံးမဖြစ်မယ်။မနက်ဖြန်ငါရဲ့အကိုကိုသွားမေးကြည့်လိုက်မယ်။ငါသမီးလေးရဲ့မင်္ဂလာဆောင်အတွက်ဆိုတော့သူတခုခုကူညီချင်လို့ရှင်အကူညီပေးပါလိမ့်မယ်။ရှင်ရောင်မရှိမှသွားပြီးတော့မတောင်းနဲ့နော်။သူပဲကြောမလက်ခံမှာမဟုတ်ဘူး။ပြီးတော့သူ့ယောက်ျားကိုလည်းတခါတည်းညင်းခိုင်းလိမ့်မယ်။အကိုကတော့ကျမတို့မိသားစုရဲ့ဆင်းရဲမှုတွေကိုနားလည်မှာပါ။ကဲဒါဆိုလို့ရှင်ငါတို့အိတ်လိုက်ကြတာပေါ့။မနက်ကြလို့ရှင်အစောကြီးထားရအောင်မေးလေ။လောက်တွေကလည်းအများကြီးရှိသေးတယ်။ညမိုချုပ်သွားတဲ့အချိန်မှာတော့ရှာရတာမျိုးလုံးပွင့်လာခဲ့ပါတယ်။အဲ့ဒီအချိန်မှာတော့သူ့ယောက်ျားယူလာတဲ့ဖြစ်ပြောင်းဒီကသူ့နာကိုလှိမ့်လာတာကိုတွေ့ခဲ့ရပါတယ်။ဒါဘလို့ဖြစ်ပြီးတော့ဒီကိုရောက်လာခဲ့ရတာလဲ။ငါကအင်းရဲ့ထောက်မှာထားထားတာပါ။ဒါကငါရဲ့လေထဲမှာပထမဦးဆုံးတီးတဲ့ဖြစ်ပြောင်းဒီပဲ။ချက်ပြုတ်ပြီးတော့စွန်းတော်တင်ဖို့အတွက်စဉ်းစားထားတာ။ဒါကဘယ်ကနေဘလို့ရောက်လာခဲ့တာလဲ။နေရဘာဖြစ်လို့ငါ့ကိုအင်းရဲ့တနေရာမှာထားထားရတာလဲ။ငါ့ကိုအတီးရွက်ဟင်းလုပ်ပြီးတော့စွန်းတော်တင်မှာဆို။အတီးရဲ့ကနေပြီးတော့အတန်ထွက်လာခဲ့တဲ့အတွက်ကြောင့်မို့လို့ရှာရီသားလန့်သွားခဲ့ပါတယ်။ငါမင်္ဂလာဆောင်ကိစ္စတွေတွေးနေရင်လည်းမေ့သွားခဲ့ရပဲ။မနက်ဖြန်ဒီလောက်ကိုအရင်ဆုံးလုပ်ရမယ်။ဒါကတော်တော်လေးကိုအံ့ဩစရာကောင်းတဲ့ကိစ္စပဲ။ဒီကနေ့အထိငါဘယ်တော့ကမှအတီးကစကားပြောတာကိုမမြင်ခဲ့ဘူးဘူး။နောက်နေ့ရောက်သွားတဲ့အချိန်မှာရှာရီသားကလည်းရေမိုးချိုးပြီးတော့ရွှေဖြုံတီကိုဟင်းချမယ်ဆိုပြီးတော့မှားခဲ့တဲ့အချိန်မှာပဲသူ့ရဲ့လက်ထဲကနေပြီးတော့ပြုတ်ကျသွားခဲ့ပါရယ်။အဲ့ဒီတဲကနေပြီးတော့ရွှေဒင်းကားပြားတွေလည်းအများကြီးထွက်လာခဲ့ပါရယ်။ရှာရီသားရေဘာတွေကြည့်နေရလဲ။ရွှေဒင်းကားပြားတွေအကုန်လုံးကိုအမြန်ကောက်ယူလိုက်လေ။ပြီးရနေနေရတမီးလေးအတွက်လက်ဝတ်လက်စားတွေလုပ်ပေးချင်နေကြတာမလားအဲ့ဒါလုပ်ပေးလိုက်ပါပြီးတော့ဟင်းသီးဟင်းဝါချက်ပြီးတော့လဲစွန်းတော်တင်လိုက်အောင်ပြီးတော့ဒီထဲမှာရှိတဲ့အစိတ်တွေကိုလည်းနေရလဲထဲမှာပြန်ပြီးတော့စိုက်ပြိုးထားလိုက်ရှာရီသားကလည်းအံ့ဩပြီးတော့ရက်ကြည့်နေခဲ့ပါတယ်သူတတိပြန်ဝင်လာတဲ့အချိန်မှာတော့ချွေတင်းကားပြားတွေအကုန်လုံးကိုယူပြီးတော့တင်ထားခဲ့ပါတယ်ပြီးတော့နေဟင်းသီးဟင်းဝါချက်ပြုတ်ပြီးတော့စွန်းတော်တင်ဖို့လုပ်ခဲ့ပါတယ်ဟိုဖျားသခင်ဒီနေ့ကျမကိုအကူအညီပေးခဲ့တယ်လို့မျိုးအားလုံးကိုလည်းကူညီပေးပါယောက်ျားရေနားထောင်ပါအောင်ရှင်းကိုစီကိုတွားစီရမလို့တော့ဘူးကျမရရဲ့လိုအပ်ချက်တွေအားလုံးပြေဝသွားခဲ့ပြီမင်းအခုဘာတွေပြောနေရလဲရှာရီသားကလည်းဘတ်တူကိုကိစ္စတွေအားလုံးပြောပြလိုက်ပါတယ်ဘတ်တူကလည်းပြောရွှင်သွားခဲ့ပါတယ်အဒီနေ့ညနေခင်းမှာပဲမသူကိုခေါ်သွားပြီးတော့ချွေဆိုင်သွားဖို့အတွက်စဉ်းစားနေခဲ့ကြပါတယ်မသူရဲ့အမြန်ဆုံးပြင်ဆင်ထားလိုက်အမေတို့ချွေဆိုင်သွားပြီးတော့တခုခုတွားလို့ရမယ်သားမီးနှစ်ယောက်စုံသွားပြီးတော့ချွေဆိုင်ကနေချွေအများကြီးလှုပ်လာခဲ့ကြပါတယ်ရှာရီသားကချွေတချို့ကိုရောင်းပြီးတော့ပတ်စံလဲယူခဲ့ပါတယ်သူတို့ကလည်းချွေလက်ကောက်တွေနတ်ဆွဲတွေလက်ဆွတ်တွေလှုပ်ခဲ့ပါတယ်ဒီလောက်ထိများတဲ့ချွေတွေကိုတွေ့ခဲ့ရပေမဲ့သူမပြောရွှင်ပါဘူးသူ့မှာတောင်းဆိုချက်တစ်ခုပဲရှိပါတယ်အဲ့ဒါကတော့ကျမကခုမင်္ဂလာမဆောင်ချင်သေးဘူးနောက်နေ့မနက်မိုးလင်းအစောကြီးရောက်သွားတဲ့အခါမှာတော့ရှာသားရေမင်းမနေကမှဒီမှာအစိတ်တွေကိုစိုက်ပျိုးခဲ့တာမဟုတ်လားအခုငါရဲ့ခြံထဲမှာအသီးတွေကကြီးနေပြီ။ဆိုလို့ရှိရင်ရွှေဖြုံသီးတလုံးကိုခူးလာခဲ့လေ။ကျမစောတော်တင်လိုက်မယ်ချက်ပြုတ်ပြီးတော့အဲဒီနောက်မှာတော့သူတို့ကလည်းရွှေဖြုံသီးတလုံးခူးထားခဲ့ပါရယ်။ရှာရီသားကရေမိုးချိုးပြီးတော့အိမ်ပြန်လာတာနဲ့ရွှေဖြုံသီးကိုခွဲဖို့အတွက်စူးစမ်းပါရယ်။သူကရွှေဖြုံသီးကိုခွဲနေခဲ့တဲ့အချိန်မှာပဲနောက်ထပ်ရွှေ
ချွေတွေများကြီးထွက်လာခဲ့ပါတယ်။သူတို့ကလည်းအရန်ကိုပြောရွှင်သွားခဲ့ကြပါတယ်။ကျမကပြောနေရမလား။ကျမတို့စီမှာအခုချွေတွေအများကြီးရှိနေပြီ။ကျမတို့ဘာဖြစ်လို့မင်္ဂလာဆောင်ကိုဆက်ပြီးတော့ကျင်းပနေကြတာလဲ။မသူကအရန်ကိုပညာဆက်ပြီးတော့တင်ချင်နေခဲ့တာ။ကျမတို့ကပတ်စံအခက်ခဲရှိလို့သူ့ကိုပညာဆက်ပြီးတော့မတင်ပေးနိုင်ခဲ့တာလေ။သူမကတော့ဆရာဝန်တယောက်ဖြစ်သွားမယ်ဆိုရင်တော့သူရဲ့ကံကျမတစ်ခုလုံးပြောင်းလဲသွားလိမ့်မယ်။ကျမတို့လိုမျိုးစိတ်ရဲနဲ့ဘဝကိုရှင်သန်နေစရာလည်းမလိုတော့ဘူး။မင်းပြောတာမှန်ပါတယ်။ဒါပေမဲ့ရက်ွက်ထဲကသူတွေအကုန်လုံးကငါရီရဲ့တမီးလေးကအပြည့်နာစာရှိတယ်လို့မျိုးပြောကြဆိုကြလိမ့်မယ်။အဲဒီအတွက်သူမင်္ဂလာဆောင်ပြတ်သွားတယ်ပေါ့။ဒီမှာနားထောင်အောင်ယောက်ျားရဲ့ကျမတို့ရဲ့တမီးလေးကပညာရည်အများကြီးတင်ပြီးတော့ဆရာဝန်တယောက်ဖြစ်သွားခဲ့တဲ့အခါကျလို့ရှင်လဲသူတို့တွေကပြန်ပြီးတော့ချီးကျူးကြလိမ့်မယ်။မသူကလည်းချက်ချင်းပြေးလာပြီးတော့သူရဲ့အမေကိုဖတ်ထားခဲ့ပါတယ်။ပြီးတာနဲ့ပြောလိုက်ပါတယ်။အဖေတမီးဆရာဝန်တယောက်ဖြစ်လာတဲ့အခါကျရင်အဖေကိုအရင်ဆုံးစေကူတာပေးမယ်။ကောင်းပြီငါဒီနေ့ပဲကရိုသားဘက်ကလူတွေကိုသတင်းပို့လိုက်တော့မယ်။အခုငါတို့လက်မထက်ချင်တော့ဘူးဆိုပြီးတော့မသူမင်္ဂလာမဆောင်ခဲ့ရဘူးဆိုတဲ့တဲ့ရင်ကတရွာလုံးမှာပြန်နံသွားပါတယ်။ရွာတရွာလုံးမှာလည်းအော်အော်တောင်းနေဖြစ်သွားပါတယ်။အပြင်မှာထိုင်နေခဲ့ကြတဲ့သူတွေအကုန်လုံးကလည်းဒီအကြောင်းကိုပဲတဲ့ရင်ဖြစ်ပြောနေခဲ့ကြပါတယ်။ရှာသားရဲ့လင်ကြီးမဖြစ်သူကတော့စကားတွေကိုချက်ကားပြောဆိုနေခဲ့ပါတယ်။သူကလည်းအရန်ကိုတည်ကျင်နေခဲ့ပါတယ်။ဘလို့ဖြစ်ပြီးတော့မင်္ဂလာမဆောင်ခဲ့ရတာလဲ။အဲ့လိုနဲ့မသူရဲ့မိဘနှစ်ပါးစလုံးကလည်းမသူကိုကြောင်းအပ်ပေးဖို့အတွက်မျိုးကိုတက်သွားခဲ့ပါတယ်။သူတို့မျိုးဖို့ကိုတက်သွားတဲ့အချိန်မှာကြံပါစဉ်းစားနေခဲ့ပါတယ်။ကျင်းတဲ့တစ်ခုခုတော့တစ်ခုခုပဲ။မတို့ရဲ့ဆန္ဒတန်းအောင်တဲ့အမှတ်အစည်းအကြောင်းပဲသူကကျောင်းဝင်ခွင့်ရရှိသွားပါတယ်။အေးစစ်စစ်ပဲသူမနေဖို့အတွက်အဆောင်လဲရသွားပါတယ်။အဲဒီတုန်းကမိန်းကလေးအနေစုကပဲစေးကျောင်းတက်ခွင့်ရကြတာပါ။သမီးလေးရဲ့အခုအဖေတို့သွားတော့မယ်စိတ်ပါလက်ပါနဲ့ပညာသင်တော့။သမီးလေးရဲ့ကံကြမ္မာကြောင့်ပဲအဖေတို့ကဒီရွှေဖျုံသီးတွေကိုရခဲ့တာ။ဟုတ်ကဲ့ပါအဖေစိတ်မပူပါနဲ့။သမီးကျောင်းပိတ်ပြီဆိုတာနဲ့ရွာကိုချက်ချင်းပြန်လာခဲ့ပါမယ်။အခုသမီးအရန်ကိုပြောရွှင်နေသည်လား။သမီးလေးနဲ့ခွဲရတော့မယ့်အချိန်မှာတော့ရှာသားတယောက်ဝမ်းနေနေခဲ့ပါတယ်။သူတို့နဲ့စုံရွာကိုပြန်လာခဲ့တဲ့အချိန်မှာတော့သူရဲ့အကိုနဲ့ရှောင်းမနှစ်ယောက်စလုံးကအဲ့အရှိမရှောင်းနေတော့ကိုတွေ့ခဲ့ရပါတယ်။ဘာဖြစ်လို့ဒီကိုရောက်နေကြတာလဲမသိဘူး။ဘလို့ဖြစ်တာလဲရှာသားရဲ့မသူရဲ့မင်္ဂလာဆောင်ပြတ်သွားတယ်ဆိုတာငါတို့ကိုပြောတော့မှမပြောဘူး။သူတို့တွေကဘာဖြစ်လို့လက်မထနိုင်ဘူးလို့ညင်လိုက်ကြလဲ။မကြီးရေသူတို့ကညင်ပယ်လိုက်တာမဟုတ်ဘူး။ကျွန်တော်တို့ကိုယ်တိုင်ပဲညင်ပယ်ခဲ့တာပါ။ဘာဖြစ်လို့လဲဆိုတော့မသူကဆရာဝန်တယောက်ဖြစ်ချင်းလို့လေကျွန်တော်တို့ကလည်းသူ့ကိုကြောင်းရပေးဖို့အတွက်မြို့ပေါ်ကနေပြန်လာကြတာဘယ်လောက်ထိပတ်စံတွေအများကြီးပဲကနေရတာလဲသူရဲ့မင်္ဂလာဆောင်မှာအသုံးဆွဲဖို့အတွက်ဆူထားတဲ့ပတ်စံတွေနဲ့ပဲသူရဲ့ပညာရေးကိုကျမတို့ရှေ့ဆက်ပေးခဲ့တာပါကျန်ပါကတော့ဒီစကားကိုလုံးဝနားမလည်နိုင်ပါဘူးဒီလောက်ထိသူရဲ့သမီးကိုပညာသင်ပေးခြင်းနဲ့ဆိုရင်ပထမတွေကမင်္ဂလာဆောင်စကားပါလို့ပြောသေးလေသူတို့အကြောင်းပြချက်တွေပေးနေတာတခြားအကြောင်းတစ်ခုကျင်းသေးရှိလိမ့်မယ်အဲ့ဒါကိုငါသိအောင်လုပ်ရမယ်အဲ့ဒီနေ့ကစပြီးတော့ကျန်ပါကလည်းရှာရသားရဲ့အိမ်ကိုစောင့်ကြည့်နေခဲ့ပါတယ်ပြီးရတဲ့သူကရအောင်တိရအောင်လို့လုပ်ခဲ့ပါတယ်နောက်ဆုံးမှာတော့သူတည်သွားခဲ့ပါပြီရှာသားစီမမော်စွမ်းထက်တဲ့ဖြစ်ဖြစ်အောင်တိရရှိတယ်ဆိုတာကိုအရင်ကနေပဲသူတို့ပတ်စံတွေရနေခဲ့တာပါတရက်အားလုံးအေးပျော်နေခဲ့တဲ့အချိန်မှာသူရဲ့သားလေးဒါဂတ်ကိုပြောလိုက်ပါတယ်နေအတော်ရဲ့လေယာဆိုင်ခင်းထဲကနေပြီးတော့ဖြစ်ဖြစ်အောင်တိယူလာခဲ့ဒါပေမဲ့ဘယ်သူမှမတွေ့စေနဲ့ကြားလားအမေတော့မခိုးချင်ပါဘူးဒါပေမဲ့သူရဲ့အမေကတော့အရန်ကိုပြောဆိုနေခဲ့ပါတယ်အခုမတော်ချင်ဘူးအမေညမိုးချုံမှာပဲတွားတော့မယ်ညမိုးချုံသွားတဲ့အချိန်မှာရာဂပ်ကလည်းသူရဲ့ సై ခင်နဲ့ခုံဝင်သွားခဲ့ပါတယ်။ဒီကနေ့ရွှေဖြုံသီးတလုံးယူလာခဲ့ပါတယ်။ရှိုက်သားကလည်းရွှေဖြုံသီးကိုခွဲခဲ့တဲ့အချိန်မှာတော့သူရဲ့မျက်နှာမှာလာပြီးတော့ရွှေဖြုံသီးကနေခဲ့ပါတယ်။သူကလည်းဖယ်ဖို့ကြိုးစားခဲ့ပေမဲ့ရွှေဖြုံသီးကသူရဲ့မျက်နှာကနေလုံးဝမဖယ်သွားခဲ့ပါဘူး။ကဲကြပါဦးကဲကြပါဦး။အမေဒါပါဖြစ်သွားတာလေအမေရဲ့သူကလည်းချုပ်ပေးဖို့ကြိုးစားခဲ့ပေမဲ့မထူချခဲ့ပါဘူး။ငါတတော်လေးကိုအသက်ရှူကြက်နေပြီလောက်ကြပါဦး။ဒါကိုအများဆုံးထုတ်ပေးစမ်းအများထုတ်ပေးပါ။ရာဂပ်ကလည်းဒါတချောင်ယူလာခဲ့ပေမဲ့ဘာမှမထူပါဘူး။အမေသားအတော်ကိုခေါ်လာခဲ့မယ်။သူကလည်းအမြန်ပြေးသွားပြီးတော့သူ့ရဲ့အတော်ကိုခေါ်လာခဲ့ပါရဲ့။ဒါပါဖြစ်သွားတာလေ။အတော်ရဲ့ဒါကအတော်တို့ channel ကရွှေဖျုံသီးပါ။အမေကဒါကိုယူပြီးတော့ခွဲလိုက်တဲ့အချိန်မှာအမေရဲ့မျက်နှာမှာကတ်သွားတော့တာပဲ။တစ်ချက်လောက်ကြည့်ရအောင်။ရိုက်တော့လည်းနဲ့ထိလိုက်တဲ့အချိန်မှာပဲရွှေဖျုံသီးကအောက်ကိုကျသွားခဲ့ပါရဲ့။ရှာသားရေငါ့ကိုခွင့်လို့ပါရှောင်းပါလေငါတကယ်အရန်ကိုစိုးတဲ့မိမတယောက်ပဲငါကအမြဲတမ်းနေလို့ကိုတစိမ့်လိုပဲတတ်မှတ်ခဲ့တယ်ဒီနေ့နေတာရောက်မလာခဲ့ဘူးဆိုလို့ရှင်တော့ဒီရွှေဖျုံသီးကငါ့ရဲ့အသက်ကိုနှုတ်ယူလိုက်တော့မှရှာသားကအိမ်ပြန်ပြီးတော့သူ့ယောက်ျားဘတ်တူကိုဒီကိစ္စရီအားလုံးပြောပြခဲ့ပါတယ်နှစ်ယောက်စလုံးကလည်းရီမောနေခဲ့ကြပါတယ်ငါနဲ့ကြာသွားခဲ့တဲ့အချိန်မှာတော့မသူကလည်းဆရာဝန်တယောက်ဖြစ်သွားခဲ့ပါတယ်သူရဲ့ဘဝမှာတော့ပတ်စံနဲ့ပတ်သက်ပြီးတော့လိုအပ်ချက်ဘာတစ်ခုမှမရှိတော့ပါဘူးသူကလည်းသူရဲ့အဖေကိုစေယုံအကြီးကြီးမှခွဲစိတ်ကူတာပေးခဲ့ပါတယ်။နောက်နေငယ်အတွင်မှာပဲသူရဲ့အဖေနေကောင်းကြမှာသွားခဲ့ပါတယ်။သူကလည်းစေယုံအကြီးကြီးတယောက်မှဆရာဝန်ဖြစ်သွားခဲ့ပါပြီ။အဲ့လိုနဲ့လာနေငယ်ကြားသွားတဲ့အချိန်မှာတော့ဗီတူနဲ့ရှာသားတို့နှစ်ယောက်စလုံးကလည်းသူရဲ့သမီးလေးမသူကိုပညာအတူတူသင်ကြားနေခဲ့တဲ့ဆရာဝန်လောင်းတယောက်နဲ့ပဲလက်ထပ်ပေးခဲ့ပါတယ်။အကိုရေကန်ကြမာဆိုတာကဗီတူရဲ့ကန်ကြမာကိုပြောတာအရန်ကောင်းတယ်နော်။ဒီနေ့အထိဘယ်မိဘကမှရွာမှာသူရဲ့သားသမီးကိုဆရာဝန်ဖြစ်အောင်မလုပ်ပေးနိုင်ခဲ့သေးဘူး။ဘတ်တူရဲ့တမီးလေးကတော့ရွာတရွာလုံးကိုနမဲကြီးဝအောင်လှုပ်ပေးခဲ့တာပဲ။ကောင်းတယ်ကောင်းတယ်။မော်အစွမ်းထက်တဲ့ရွှေဖျောင်းတီကတော့သူရဲ့ဘဝတစ်ခုလုံးပြောင်းလဲသွားအောင်လို့လှုပ်ပေးခဲ့တာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။